าลุงไม่มึงลาบาชินมาหรอที่เดบมาญี่ปุ่นနိုင်ငံမှာအလုပ်လုပ်မယ်ဆိုလို့ရှင်လုပ်ငန်းခွင်မှာပျော်ရွှင်လောင်ဘာတွေလုပ်ရမလဲအလုပ်လုပ်မယ်ဆိုရင်ဘာတွေလိုအပ်လဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ပြန်လည်မျှဝေပေးมาဖြစ်ပါတယ်เนาะအားလုံးကဒီအလုပ်တွေသွားလုပ်တဲ့အခါမှာပေါ့เนาะရည်ရွယ်ချက်ကိုစီနဲ့သွားလုပ်ကြတယ်ဒါပေမဲ့တူညီတဲ့အချက်လေးရှိရပေါ့เนาะအဲ့ဒါဘာလဲဆိုလို့ရှင်အလုပ်တွေလုပ်မယ်အပစံတွေစုမယ်မိသားစုကိုထောက်ပံ့မယ်ပြီးရှင်ကိုယ့်ဘာတိုးတက်ဖို့အတွက်အားလုံးကြိုးစားကြရပေါ့เนาะနောက်ထပ်အချက်တစ်ခုကကြတော့ဂျပန်နိုင်ငံလို့ပြောလိုက်ပြီးဆိုရင်အားလုံးကပေါ့เนาะဒီပြည့်မြင်မိတာဘာလဲဆိုတော့မိုးမျောတိုက်ကြီးတွေပြီးရှင်လမ်းမကျယ်ကြီးတွေအဲနောက်တစ်ခုကကြတော့ဒီဟိုကြီးစံရထားပေါ့เนาะတဝူဝီသွားနေတာတွေအဲလူတွေအများကြီးသွားလာလှုပ်ရှားနေတာတွေပြီးနိပညာတိုးတက်တဲ့နိုင်ငံကြီးတို့တွေ့ပြီးတော့မြင်ကြရပေါ့เนาะအဲ့ဒါလည်းမှန်ပါတယ်ဒါပေမဲ့ဒါကတော့ပေါ့เนาะဂျပန်နိုင်ငံရဲ့ဒီတိုကျိုတို့အိုဆာကာတို့မြို့ကြီးတွေမှာဆိုရင်တော့မှန်တယ်ပေါ့เนาะအဲအဲ့လိုပြောမဟုတ်ဘူးဒါပေမဲ့တချို့နေရာလေးရှိရဲ့မိုးမျောတိုက်တွေဒီနေတဲ့နေရာပေါ့เนาะအဓိကကားတို့ကြီးစံရထားတို့သွားလာမှုနေတဲ့နေရာတိတ်ဆိတ်တဲ့နေရာပေါ့အဲ့လိုမြို့ငယ်လေးလည်းအများကြီးရှိတယ်အဲ့ဒါကြောင့်ကိုကဂျပန်နိုင်ငံမှာအလုပ်သွားလုပ်တော့မယ်ဆိုလို့ရှိရင်ကိုအလုပ်သွားလုပ်မဲ့နေရာဘယ်လိုနေရာမှာရှိရလဲဂျပန်နိုင်ငံကဘယ်လိုနေရာမှာလဲပေါ့เนาะပြီးအစားအစာတွေကရောဘယ်လိုအစားအစာမျိုးတွေရှိရလဲအပြင်အဲ့အစားအစာတွေကရောဘယ်လိုရတာမျိုးတွေလဲနောက်တစ်ခါကျတော့ရေဘိုးမီဘိုးဂတ်ဘိုးတွေရောဈေးကြီးလားအခွန်ဆောင်တဲ့ခါမှာရောဘယ်လိုမျိုးတွေဆောင်ရလဲဒါတွေကိုကကြိုပြီးလေ့လာထားဖို့လိုအပ်တယ်ပေါ့เนาะနောက်ထပ်တစ်ခုထပ်ပြီးတော့ဟိုသိထားတဲ့နာတော့လာစာတို့အလုံးဟိုလုတ်ချင်းဒီခွင့်ရက်တို့ဒီအကြောင်းနဲ့ပတ်သက်ပြီးတော့လေကိုကကြိုတင်လေ့လာထားဖို့လိုအပ်တယ်เนาะထပ်ပြီးတော့ဒီအလုံးလုတ်တဲ့အခါမှာဘလို့စိတ်မျိုးထားပြီးတော့ဒီအလုံးသွားလုတ်ဖို့အတွက်ပြင်ဆင်ရမလဲဆိုရအပိုင်းနဲ့ပတ်သက်ပြီးတော့အမထပ်ပြီးပြောပြမယ်เนาะအဲ့ဒါဘာလဲဆိုတော့ဒီကိုကဂျပန်နိုင်ငံအလုံးသွားလုတ်တော့မယ်ဒါပေမဲ့ဂျပန်စကားကိုကျွန်းကျွန်းကျင်ကျင်ပြောနိုင်တယ်အဲ့ဒီချက်ထဲနဲ့အဆင်ပြေပြီလားဆိုတော့မဟုတ်သေးဘူးเนาะဘာဖြစ်လို့လဲဆိုတော့ကိုမသိတဲ့နယ်ဘယ်တစ်ခုကိုသွားတာဖြစ်တဲ့အတွက်အဲ့ပေါ့เนาะအဆင်မပြေမှုတွေဆိုတော့ရှိအဲ့ကြောင့်ကိုကဒီမေးမြန်းမယ်စူးစမ်းမယ်လေ့လာမယ်အဲ့ဘိုင်းကိုကိုကလုံနိုင်မှရမယ်ဒါပေမဲ့အဲ့လိုလုံတဲ့အခါမှာလဲကိုကအဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တကယ်စိတ်ဝင်စားမှုရှိမှသာလေအဆင်ပြေမှာပေါ့နော်အဲ့ကြောင့်ဒီအမထပ်ပြီးပြောချင်တာကကိုကနိုင်ငံရဲ့ချားမှအလုပ်သွားလုပ်တာဖြစ်တဲ့အတွက်အဲ့အလုပ်ကအဲ့နေရာမှာကကို့အတွက်ပျော်ရွှင်မှုတွေပဲစောင့်ကြိုနေရမျိုးမဟုတ်ဘူးအဆင်မပြေမှုတွေအခက်ခဲလေးဆိုတော့ရှိတယ်ပေါ့နော်အဲ့ကြောင့်အဲ့အပိုင်းနဲ့ပတ်သက်ပြီးတော့ကိုရဲ့စိတ်ကိုလည်းကြိုတင်ပြီးပြင်ဆင်ထားဖို့လိုအပ်ပါတယ်အဲ့နောက်ထပ်တစ်ချက်ကဆိုလို့ရှိရင်ကိုကမိသားစုနဲ့ဝေးတဲ့နေရာမှာအလုပ်သွားလုပ်ရတာအဲပြီးတငယ်ချင်းအပေါင်းအသင်းအနေနဲ့လည်းအဲပေါ့နော်ဒီရှိတယ်ဆိုပေမဲ့လည်းသူတို့တွေကလည်းဒီလုပ်ငန်းခွင်မှာပေါ့နော်အလုပ်ကိုစီဝင်ပြီးလုပ်နေကြတာဖြစ်တဲ့အတွက်တခုခုအခက်ခဲဖြစ်တဲ့အခါမှာသူတို့ရှိရအကူအညီရဖို့ဆိုတာကအတိုင်းအတာတစ်ခုပဲရမှာပါအဲကြောင့်ဘယ်ကိစ္စကဘယ်လိုပြဿနာမျိုးပဲဖြစ်ဖြစ်ကိုကိုတိုင်ရပဲဥဆောင်ပြီးဖြေရှင်းရတာဖြစ်တဲ့အတွက်ဒီကိုပေါ့နော်ဒီအမြဲတမ်းကိုဒီဖြေရှင်းနိုင်တဲ့သူဖြစ်အောင်အဲစူးစမ်းပြီးတော့ဒီစိတ်ပိုင်းဆိုင်ရာကိုပြင်ဆင်ထားပါလို့အမှထပ်ပြီးစကားလက်ဆောင်လေးပါချင်ပါတယ်အဲအခုလိုမျိုးဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။နောက်ထပ်ဗီဒီယိုတွေမှာလည်းဂျပန်နိုင်ငံနဲ့ပတ်သက်ပြီးတည်ကောင်းစရာတွေဘဟုသုတတွေကိုအမားတို့ကထပ်ပြီးမျှဝေပေးမှာဖြစ်တဲ့အတွက်ဆက်လက်ပြီးစောင့်မျှော်ပေးပါအောင်ရှင်။